1959မိန်းငါညာရှိနိုင်စက်ငါမနဲ့အိမ်တွင်အရှယ်ဝိုင်းမဖွဲရဆိုသည့်မတင်းများဤစီကံကြကီလီလမ်းရှိတိတ်ဟုတ်ဟိုတယ်တွင်လမ်းမတော်ဖို့တော့စံပငညွတ်ထွန်းတင်တို့သည်ရှန်ကုန်အရှိပိုင်းတာမွေတွင်နမေရကစာလူမိုက်တအူးဖြစ်သောအောင်ပါနှင့် အရဲတောင်းရင်အလုတ်ကိစ္စဆွေးနွေးနေကြသည်။အောင်ပါကအရှိပိုင်းတွင်ကလားလူမိုက်တို့လွှမ်းမိုးမှုကိုအဆုံးသက်စေခြင်းဖြစ်ကြောင်းတုထံတွင်တာမွေကြောင်ညောင်းတော်ဝိုင်းမှလက်စလက်နှရှိသောဗမာလူမိုက်ပေါက်ဆများအသင့်ရှိနေကြောင်းနှင့်လမ်းမတော်ဖို့တို့၏ဩဇာခံရန်အသင့်ရှိကြောင်းလိုအပ်လင်းတာမွေတွင် ပလီလာလာတက်နေတော့မစတီခန့်ကိုပင်ဝင်ခုတ်ပေးလို့ရကြဟိုတုတ်တန်လာပြောခြင်းဖြစ်သည်အချိန်နဲ့အခါကိုဆောင်ရတယ်အောင်ပါမင်းနေရာမှာမစတီလူတွေကမမစင်တွေပါပတ်လဲဝိုင်းထားတာတခုခုဆိုမင်းတို့အားလုံးပြေးပါမရှိပဲဖြစ်မယ်ငါတို့အနောက်ပိုင်းကစစ်ကူလာပေးမယ်ဆိုရင်တော့ပုံနာပါထုံးကငါ့ကိုအမြဲချောင်းနေတာဒီတော့အချိန်မသင့်ပေဘူးကွာ ပြီးရင်မစတီခန့်လိုလူကိုတိုက်ရင်ကိုယ်လည်းပင်ကိုဂျိုကွန်းစွတ်တာပဲဒီကောင်ကြီးကစီးပွားရေးအတိုင်းဝိုင်းရောနိုင်ငံရေးမှာပါဒူးနေတယ်နဲ့တိဆောက်ထားပြီးဟုတ်ကဲ့ပါဆရာဖို့တုတ်ကျွန်တော်တို့ကလည်းဆရာလိုအပ်ရင်အသင့်ရှိပါတယ်ဆိုတာပြောပြတာပါဆရာဖို့တုတ်မညွန်ကြားပဲဘာမှမလုပ်ပါဘူးထို့စဉ်အတန်းအကျယ်ကြီးတစ်ခုနဲ့အတူ စပွဲဝိုင်းပေါ်မှာပလင်းများဖန်ကွက်များလဲကြကုန်ပြီးအစအုံတစ်ခုလုံးခါရမ်းသွားသည်ဟာဘာဖြစ်တာလဲဘာဖြစ်တာလဲဖိုးတုတ်ကအလံတကြားမတက်ထရရလိုက်သည်သို့တော့အောက်ခံကြံခင်းကခါရမ်းနေသဖြင့်ရှင်းရင်သွားပြီးနေရန်ကိုလှမ်းကင်လိုက်ရ၏ ငလင်ပြိုးငလင်အထဲကလူတွေလမ်းပေါ်ထွက်ကြလမ်းပေါ်ထွက်ကြလမ်းမမအော်တန်တစ်ခုကြဖိုးတုတ်တတိဝင်လာပြီးအပြင်ဘက်သို့ပြေးလွှားထွက်လိုက်သည်သူ့နောက်မှတပည့်များနဲ့အောင်ပါလည်းပြေးလိုက်လာကြသည်ကျောင်းလန်တကြားထွက်ပြေးလာသူများကကီလီလမ်းပေါ်တွင်အများအပြားကီလီလမ်းတောင်မှတိုက်တလုံးဘုံကနေပြိုကျသွားတဲ့ကိုလည်း ကြားလိုက်ရသည်ငလင်ကကြမ်းလွန်သဖြင့်မြေပြင်မှလိုင်းထသလိုဖြစ်နေသည်လူများအားလုံးလမ်းပေါ်တွင်မတက်ရမရထိုင်သူထိုင်မှောက်သူမှောက်နှင့်ခဏအကြာတွင်ငလင်ရက်သွား၏ဆမဆမမင်းမမသိမြအိမ်မှာကြံရစ်တယ်လာလာသွားမယ်သွားမယ်ဖိုတုတ်က ကာနေလမ်းဘက်သို့ပြေးထွက်သွားသည်ထို့နောက်လမ်းမတော်ဘက်သို့ကွေ့ကအမောတော်ကိုပြေးသွား၏ဆံပါးကဖိုးတုံနောက်မှပြေးလိုက်သည်ရောက်ပြီးအင်ရှိတွင်မသိမ်းများနှင့်အင်စီမာလေးနှစ်ယောက်မှငုံတုတ်ကလေးတပည့်ဖြစ်သူအုံးဖေတို့အဖွဲကပြိုကျသွားသောဝရဏာကိုဖယ်ရှားနေသည်ကိုဖိုးတုတ်ကိုမြင်တော့ မတင်းမြဝမ်တာအာရထလာသည်ဘာဖြစ်သွားသေးလဲမတင်းမြဘာဖြစ်သွားသေးလဲဘာမှမဖြစ်ဘူးကျမဘာမှမဖြစ်ဘူးဟိုအေရှိရန်တာတော့ပြိုကျသွားတယ်လူဘာမှမဖြစ်တာပဲတော်လာပါပြီမတင်းမြရေဝရန်တာကခိစ္စအုံးဖေတို့လူစုလုံးလိုက်မယ်ဘာမှစိတ်မပူနဲ့နောက်တနေ့နဲ့တင်းစာရဲတွင် တဲ့တင်းထူကြီးနှစ်ခုသာကြီးစိုးနေသည်အိန္ဒိယတွင်မဟာတမဂန္ဒီကြီးကိုအင်္ဂလိပ်အစိုးရကဖမ်းဆီးလိုက်သည့်တဲ့တင်းနှင့်အင်အား9တပ်မှနှင့်ရစ်ချစ်တာစကီရှိငလင်ကြီးကြွှေမော်ရောဖျားကြီးအပါအဝင်ပကိုးမြို့၃မုံတပုံပျက်စီးခဲ့ပြီးလူပေါင်း900ခန့်တေကျခဲ့သည့်တဲ့တင်းပဲနောက်ထပ်၄ရက်အကြာ ကိုဖို့တော့ဆရာတော်ဦးဝီလာတာကသူ့ကျောင်းကို
လာခဲ့ပါအောင်တဲ့အဲ့တဲ့တွေလည်းရောက်နေတယ်တဲ့ဗျာထို့အချိန်တွင်ဖိုးတုပ်ဤဦးလေးဖြစ်သူဦးဘိုးတင်လည်းအိမ်တွင်ရောက်နေခြင်းဖြစ်သည်ဖိုးတုပ်ဆရာတော်ចောင်းစုံငါလဲလိုက်ခဲ့မယ်ကွာနောက်တစ်ပတ်ထဲငါဆရာတော်ចောင်းမှာဒေါ်လဘစီးကျင်တာအဲ့ဒါလိုက်လျှောက်ခြင်းလို့ဟာအခုတော့မလိုက်ပါနဲ့အောင်ဦးလေးရဲ့ကျွန်တော်တယောက်တည်းသွားမှာဖြစ်မယ်ဖိုးတုပ်မင်းကငါမသိအောင်အဲ့ဒီចောင်းမှာဘ ᱹ ရူတွေနဲ့တွေ့မှာမဟုတ်လို့လေမင်းဘာတွေလုပ်နေရလဲဘာမှမဟုတ်ပါဘူးဦးလေးရာတခြားအလုပ်ကိစ္စတွေပေါ့အေးပါဖိုးတုပ်ရာမင်းကအခုတော့အစွဲရှည်လာပြီကိုကထားပါမင်းမသိစေချင်တာကိုငါကလည်းမသိချင်ပါဘူးဒါနဲ့ဟိုရက်ကမင်းကောင်တွေကူလီအလုပ်သမားလိုက်စုနေတဲ့တရင်ငါကြားခဲ့သေးတယ်ငါစီမှာဘတ်ကာဆပရာလို့ဟိုပြောထားတဲ့အညာသားလေးတောင်တရက်တစ်ချက်ခွဲရမယ်ဆိုတော့ကူလီထမ်းတော့မလို့တဲ့အဲ့ဒါကရောဘာလဲမင်းကကူလီကောင်းမှလောက်တော့မလို့လားအချိန်တန်တော့ဦးလေးတိရမှာပေါ့ဦးလေးဟာကဲကျွန်တော်တော့အောင်မယ်ဟိုကောင်တွေဝရန်တာပြန်ပြင်းနေတာဦးလေးကြည့်ပြီးလိုအပ်တာညှို့ပေးလိုက်ပါဦးဖိုးတုတ်ကမော်တော်ကားပေါ်တက်ကမောင်းထွက်လာလိုက်တယ်ဦးဝိလာသားကြောင့်ဒီတခါတော့မျက်နှာဖြူမစ္စတာတီကူပါပါမလာတော့ပဲဝင်တော့ဦးချန်ထွန်းတယောက်သာမောင်ဖိုးတုတ်ကြီးအခြေအနေတွေကတော့ပြောင်းသွားပြီကွဘာတွေပြောင်းသွားတာလဲဝင်တော့မင်းအလုတ်လုံရမယ့်ရက်ကငါတို့ထင်ထားတာထက်ပိုစောသွားပြီကွကျွန်တော်လဲသတင်းစာစောက်ဖတ်ပါတယ်တပိတ်မောက်မဲ့သတင်းမတွေ့သေးဘူးနလင်နဲ့ဂန်ဒီအဖမ်းခံရတာတွေကြီးပဲအေးအဲ့ဒီကိစ္စကြောက်ပဲအခုဂန္ဒီကြီးအဖမ်းခံရလို့ငလင်ကြီးလှုပ်တာလို့ဗမာပြည်ကကလားတွေကယုံကြည်နေကြတယ်ငလင်နဲ့ဂန္ဒီကြီးကိစ္စရောထွေးပြီးတချို့ကလားရက်ွက်တွေမှာလမ်းပေါ်မှာတွေ့သည်မကလားမဟုတ်တဲ့လူမျိုးတွေကိုခဲနဲ့လိုက်ပေါက်နေကြတယ်အဲ့ဒါကလားနိုင်ငံရေးသမားတွေရဲ့စနစ်ပဲငလင်ကြောက်အစိုးရကအလုရှုပ်နေခြင်းကိုအခွင့်ကောင်းယူပြီးစိတ်ကန်းတပိတ်ကိုစမောက်ကြတော့မယ်ဘယ်တော့မှောက်ပါလဲမေလ10ရက်နေ့မနက်ဖြန်ပဲမောင်ဖို့တော့မင်းလူတွေကိုဒီကျောင်းသားတစ်ဝိုက်မှာအစင်သင့်ပြင်ထားပြီးတော့မနက်ဖြန်မနက်6နာရီအတိကိုဒီဖုံးကြီးကျောင်းထဲမှာလော်လီကား10စီးထိုးပေးထားမယ်စိတ်ကန်းအလုသမားရေးရာစတီဗင်တို့ဌာနကဝန်ထမ်းအယောက်20ကအတုတ်လိုက်ခွဲပြီးစိတ်ကန်းတွေစီပို့ပေးလိုက်မယ်မနက်၈နာရီစိတ်ကန်းအလုတ်တွေစချိန်မှာကလားကူလီတွေကတပိတ်မှောက်ပြီးအလုတ်ဘသူမှစင်းကြမှာမဟုတ်ဘူးအဲ့ဒီအချိန်မှာမင်းလူတွေကစိတ်ကန်းကူလီအလုတ်သမားတွေအဖြစ်တရားဝင်လုပ်ငန်းခွင်ကြီးကိုတန်းဝင်ကြုံပဲကွဦးချန်တွန်းဤပြောစကားများကိုနားထောင်ရင်ဖိုးတုတ်တပြင်းချလိုက်သည်โอเคပါဝင်တော့မင်းဒီနေ့ညကလေးကကျွန်တော်လူတွေကိုစုခိုင်းထားလိုက်ပါမယ်ဦးချန်ထိုးနဲ့လမ်းခွဲပြီးနောက်ခိုးတုတ်သည်ကဏ္ဍမှာတောင်းဤနေထိုင်ရာဆင်းအိုရန်တဲ့သို့ထွက်လာခဲ့သည်အိမ်တွင်ကဏ္ဍမှာမရှိကဏ္ဍမှာတပည့်တွေသာရှိနေ၏ကိုကဏ္ဍမှာကအခုတလောချိုချိုင်းနာစတန်ကကောင်မလေးတွေနေတဲ့အိမ်ဘက်ကိုနေတိုင်းသွားတယ်ဆရာဖိုးတော့ဖိုးတုတ်ကထိုင်ဟုံနဲ့မတောင်းလို့နေထိုင်အောင်ဗက်စီတို့ကားကိုပြန်မောင်းလာခဲလိုက်တယ်။ထိုင်ဟုံကတဲတန်းအပြင်ဘက်မဝင်းကားဆိုင်လေးတွင်ထိုင်နေ၏။ဖိုးတုတ်ကကားကိုရက်လိုက်ပြီးထိုင်ဟုံဟိုကောင်ကဏ္ဍမှာညီတို့အိမ်မှာလားထိုင်ဟုံကခေါင်းငိမ့်ပြသည်ဖိုးတုတ်မင်္ဂလာဆောင်ပွဲပြီးကလေးကထိုင်ဟုံစီမရောက်ဖြစ်ခဲ့ထိုင်ဟုံသူ့ပေါ်စိတ်ခုနေသလားဟုတွေးမိသေးသည်သို့တော့အလုတ်ကိစ္စအရေးကြီးသဖြင့်ထိုကိစ္စကိုခဏမိတ်ထားလိုက်တန်းရရှိသူလျှောက်သောအခါကားဟုံးကိုအဆက်မပြတ်တီးလိုက်သည်ကဏ္ဍမာကထွက်လာသည်ဖိုးတုတ်ကခေါင်းခါပြပြီးကဏ္ဍမာကိုလက်ရက်ခေါ်လိုက်သည်ကဏ္ဍမာကားပေါ်တက်
ခုရေးကြည့်ပြီမင်းစုထားတဲ့လူတွေကိုဒီညနေအပြီးခေါ်တော့ဟာချက်ချင်းကြီးပါလားဖိုးတုတ်ရခဏနေရအပေါ်မှာငါကုတ်အင်ကြီးကြံခဲ့သေးတယ်လာစမ်းပါကွာနောက်ရက်လည်းမင်းကဒီအိမ်ကိုမလာမှကြာနေတာပဲမတောင်းသိမ်းထားပေးပါလိမ့်မယ်ကန္နမာတောင်းရီကကားပေါ်တက်လိုက်သည်ဖိုးတုတ်ကစီကရက်ဘူးကိုကမ်းပေးလိုက်ရင် sorry ကွာမင်းတို့အချိန်ကောင်းကြီးမှမှငါကလာခေါ်သလိုဖြစ်နေမလားပဲကန္နမာတောင်းရီရှက်သွားသဖြင့်မျက်နှာနီးရဲသွား၏ဟာကွာငါကမတောင်းစီကိုရိုးရိုးတသားလေးတွားလေတာပါကွာဘာမှမလုပ်ပါဘူးမင်းတို့ကဘာမှမလုပ်တာခြိုက်ဟုံကိုတော့မဝင်းကဆိုင်မှာရှောင်ခိုင်းထားပါလားကွာဟေးကန္နမာကန္နမာအဖိနှိတ်ခံမတောင်းလေးနဲ့တွေ့မှာပဲမင်းအသေးလေးကြွေစင်းတော့တယ်အေးကွာမတောင်းကတနာစရာကောင်းပါနဲ့ပညာတတ်ကလေးကွာဂျက်ဆင်ကောလိပ်ဝင်ခွင့်ဖြေမလို့ရန်ကုန်တက်လာရင်ဇယိတ်ပြက်လို့ဂျပန်ဓမ္မုံဆိုင်မှာအလုပ်ဝင်လုပ်တာအဲ့ဒီမှာဂျပန်နဲ့ကြိုက်ပြီးဂျပန်ကဖျက်ဆီးလို့ဝါလို့ကိုဝင်နဲ့ထားခဲ့တာကိုဝင်ကလည်းပြက်ကျသွားတယ်ကွာအဲ့ဒီမှာသူလည်းစိတ်ဓာတ်တွေကျပြီးရှောက်သွားနေရင်းနဲ့ဟိုတယ်မှာဖြစ်တော့တာပဲဟေးကောင်ကြီးသူတို့လိုဟာတွေပါဇက်ကဗြိတိရှ်ဘာမှရုပ်ရှင်ထက်တောင်ဇလန်းမျိုးစုံထွက်သေးတယ်ဟာမင်းရှောက်ယုံမနေနဲ့ကိုလူမဟုတ်ပါဘူးဖိုးတုတ်ရဒီဟာတော့မတောင်းတကယ်ပြောတယ်ဆိုတာငါသေချာခံစားရတယ်အေးကွာခံစားရတယ်ဆိုလဲခံစားကွာခံလဲခံစားအလုပ်လေးလိုက်လို့အောင်ဒီညလူ2000နော်ဥဝိလာသာចောင်းတဝိုက်မှာအသင့်ရှိအောင်စုပေးထားဟိုလိုလူစုလူဝေးကြီးဖြစ်အောင်လည်းမလုပ်နဲ့အောင်အယောက်20တတွဲလောက်တွဲပြီးနေထားခိုင်းဟုတ်ပြီလားစိတ်ချဟဲ့ကောင်မင်းရှာခိုင်းထားလို့ဟိုနေရတက်လာပြီးရန်ကုန်မှာအလုပ်လာလုပ်တဲ့လူငယ်တွေရောတရက်ငါးမှုနဲ့ခြေကားကြီးဆွဲနေတဲ့ကောင်တွေရောကမာရွတ်နဲ့အင်းစိန်ဘက်ကလူတွေပါငါအသင့်ရှာထားပြီးသားမနှက်ကြလူဆုံစေရမယ်မေလ9ရက်နေ့ရှမ်းကုန်စိတ်ကံအာနာပိုင်ယုံရှမ်းကုန်စိတ်ကံမှကူလီလုတ်သားများအားတရက်လင်ငွေနှစ်ချက်ပေးရန်တောင်းဆိုထားသောစိတ်ကံကူလီများတမကဤစာကိုအကြောင်းမပြန်ခဲ့သဖြင့်ရှနေမှစတင်ပြီးရှမ်းကုန်စိတ်ကံအားလုံးမှကူလီများအလုံးမစင်းတော့ပဲတပိမ့်မောက်လိုက်ပြီးဖြစ်ကြချိန်ညာချက်ကိုစိတ်ကံကူလီများတမကကောင်းစာနာရာရန်စင်ကစတိတ်ဗီဒီယိုဌာနသို့ပေးပို့ကတပိတ်တိုက်ပွဲစတင်လိုက်လေသည်ရန်ကုန်ရှိစိတ်ကံအသီးသီးတွင်အခြေအနေကိုစောင့်ကြည့်နေကြသောတပိတ်စခန်းများမှခေါင်းဆောင်အချို့မှလဲပြီးစိတ်ကံတစ်ခုလုံးတိတ်ဆိတ်နေသည်ရခင်ကကုန်တင်ကုန်ချအလုတ်သမားများနှင့်စုညံရှုပ်ထွေးနေသောစိတ်ကမ်းလုပ်ငန်းများလုံးဝရပ်နားနေကြသည်တပိတ်ကောင်းဆောင်များသည်သူတို့အလုရှင်ဖြစ်သောစင်ဒီယာပင်လယ်ရေချောင်းကုမ္ပဏီအပါအဝင်စိတ်ကမ်းအာဏာပိုင်များအားအကြက်ရိုက်နေပြီဟုရှုံးကြီးကပီတိဖြစ်နေကြ၏သို့သောနနက်10နာရီတွင်လော်လီကားများအသီးသီးထိုးဆိုင်လာပြီးကားပေါ်မှဗမာလူမျိုးများစွာတုပ်လိုက်ဆင်းလာကြသည်သူတို့ရောက်တည်နေတဲ့ပြိုင်နဲ့စိတ်ကမ်းများမှလုပ်ငန်းဆိုင်ရာအသီးသီးမှအရာရှိများကလူခွဲဝေယူသွားပြီးကူလီလုပ်ငန်းများအားပြန်လည်လည်ပတ်လာသည်ကောရင်ဂျီတပိတ်ကောင်းဆောင်များမှသူတို့မျက်စိရှိတွင်ပင်ရုပ်တရက်ပေါ်လာသောဗမာကူလီများကိုကြည့်ကအကျက်ရိုက်ကုန်ကြသည်ကူလီတမကခေါင်းဆောင်တာဝန်ကိုယူထားသောနရယန်စင်သည်ပုံနာပတုံဤတပည့်တူဖြစ်ပြီးပုံနာပတုံကြောထောင်းနောက်ခံဖြင့်ကူလီတမကကိုဖွဲ့ထားသူဖြစ်သည်ပုံနာပတုံအားဟိန္ဒူနိုင်ငံ၏တမလွတ်တော်အမတ်မစ္စတာအဖီဂျီကငွေထောက်ပံ့ပြီးကူလီတပည့်ဖြစ်အားဖန်တီးခိုင်းထားခြင်းပင်နရယန်စင်ကလန်ချားတစည်းပေါ်ချက်ချင်းတက်ကပုံနာပတော်အိမ်ရှိသည့်
ပြေအလွာသွားလေတော့သည်ပုံနာပါထွန်အိမ်တွင်အခြားတပိတ်ဆောင်ကြီးရဲ့အဖွဲ့များလဲရှောင်းနေကြပြီဖြစ်သည်ပုံနာပါထွန်ကမစ္စတာအဗီဂျေတန်ဖုန်းချက်ချင်းခေါ်လိုက်၏ကြေတနာကစပီပြီမေလာ၂၆ရက်လမ်းမတော်ဖိုးတုံနှင့်မတင်များတို့သည်ဦးဝိလာတာကြောင်းတွင်ဒုံလပတ်ရှဟန်းဝင်းနေသည်ဦးလေးဦးဘိုးတင်အားဆုံးကပ်ပြီးနောက်ကျောင်းဝင်းအတွင်တရက်တည်းခူးပေးနေသည့်ကိုရင်များကိုစောင့်ဆိုင်းနေကြသည်ထိုအချိန်တွင်ကျောင်းဝင်းအတွင်သို့ကားတစ်စီးအရှင်ဖြင့်မောင်းဝင်လာသည်လမ်းမတော်ဖိုးတုပ်အမိန့်ဖြင့်စိတ်ကဲများအလုတ်သမားများကိုတာဝန်ခံစောက်ရှောက်ပေးနေရသည်ထွန်းတင်เสียพูดโตเสียพูดโตย้ายกုံจาบีย้ายกုံจาบีเปียบาเลยทุ่นเดบาเลยสึกก้ามากะลากูลีฤเนี่ยจนเราแท้ไปท่าได้กูลีฤย้ายกုံบีเสียพูดโตฮาบะลุผิดตาแลดินี่มะแน่มาจนเรากูลีฤอะลุตวาซินเนาะเซนดียาคอมพานีกะญะมาฤโกอะลุผุบไลบีပြောเดกะลาฤกะတပိတ်ပြန်လှန်လိုက်လို့ကလားတွေကိုနှစ်ချက်ပေးပြီးအလုတ်ပြန်ခန့်လိုက်တဲ့ဖိုးတုတ်တော်သာငယ်လေးရောက်သွားသည်ဘာလဲကွာဒီကောင်လေးသူတို့အခက်ခဲဖြစ်နေလို့ငါကကူညီပေးရသေးအခုငါရှာပေးတဲ့လူတွေကိုဒီလိုပြန်ဖြုတ်ပစ်လိုက်တယ်ပေါ့ထွန်းတယ်အခုချက်ချင်းပြန်ပြီးငါလူတွေအကုန်စုထားကန္နမအုံးဖေငညော့ဆံမအကုန်လုံးငါအိမ်မှာစောက်ခိုင်းငါခုပြန်လာနေပြီ။တွားအမြန်တွားထွန်းတင်ကကားကိုမောင်းထွက်သွားသည်။ဘာဖြစ်တာလဲကိုဖိုးတုံး။ဘာရီဖြစ်ကုန်တာလဲ။ဘာမှမဟုတ်ပါဘူးမသိမြ။အလုပ်ကိစ္စပါ။ကဲကားပေါ်တက်။ကိုအခုလိုက်မရမယ်။ဟေးကောင်ဖိုးတုံးခဏနေဦး။ထိုစဉ်ဖုန်းကြီးကျောင်းပေါ်မှာရဟန်းဝင်းဖြစ်ဦးဘိုးတင်ကဆင်းလာသည်။ဦးစင်းကြီးအလုတ်ကိစ္စရှိနေလို့ဗျာနောက်ရက်မှပြန်လာခဲ့ပါမယ်ငါကနေဆိုနေအောင်ကွာခုနမင်းတပည့်လာပြောတာငါအကုန်ကြားတယ်မင်းဘာလုပ်နေတယ်ဆိုတာလဲငါခက်မှန်းမိတယ်မင်းကောင်ကမကြာခဏမှားထားတယ်လေကွာမိုက်တယ်ဆိုတာညံနဲ့ရှင်ပြီးမိုက်ရတယ်လို့အခုမင်းဒေါသအရန်ထွက်နေတယ်ဘဲမှမတော်နဲ့အောင်ကားပေါ်အစင်းဟေးကောင်စင်းဆိုစင်းကွာဖိုးတုပ်ကကားပေါ်ကဆင်းလိုက်သည်လာတကားဖိုးတုပ်ဒီမှာခဏထိုင်အောင်ရဟန်းဝင်းဖြင့်ဥဘိုးတင်ကဖိုးတုပ်လက်ဆွဲကတရက်ပင်ချီရင်ကိုပြစ်တွင်ထိုင်ခိုင်းလိုက်သည်အခုအခြေအနေကကူလီအချင်းချင်းရိုက်ပွဲတွင်ရက်သွားမှာမဟုတ်ဘူးဖိုးတုပ်ငါမနေ့ကတည်းကเจ้าကကိုတော်တွေကိုတီးခေါက်ကြည့်ပြီးသွားပြီဒီเจ้ามาโบตะกองเยอู้ฉันท้องตะกองเยมิ้นเยตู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 เนี่ยอซีเวลาลุจาเด้มิ้นหลูริไลสุกณีกระเดะก็ไส้ก้านมาตะคู่คู่ผิดต่อเมซูรางาติเด้อะคู่เฉยมามิ้นก็ไอ้นี่ย้ายป่วยจีเยตั้ววินป่ายมิ้นโกค้านเนี่ยกองนี่ก็มิ้นโกโทจุยตั้วเลยเมกว่าจนเราย้ายป่วยเด้ป่ามะโลไม่หอบพูอูลิเออูเซนကျွန်တော်လူတွေစုခိုင်းတော့ကစုခိုင်းပြီးအခုကျအလုတ်ဖြုတ်ပစ်လိုက်တဲ့ကောင်တွေကိုသွားပညာပေးမလို့သူတို့ကကျွန်တော်စကားယုံပြီးကူလီထမ်းဖို့လာကြတာအခုက၄၅၀ရက်နဲ့အလုတ်ဖြုတ်ပစ်ပြီးဟိုကလားတွေကိုပြန်ခန့်နေဆိုတော့ကျွန်တော်ကိုစော်ကားတာဗျကျွန်တော်ကိုဒီကောင်တွေခွေးဖြစ်အောင်လှုပ်လိုက်တာလမ်းမတော်ဖိုးတုတ်ဆိုတာစောက်ပေါ်ကြီးပါကွာသူစကားယုံမိရင်ငါဘာမောက်မယ်ဆိုတာမျိုးကျွန်တော်အပြောမခံနိုင်ဘူးနေယုံဖို့တော့နေယုံမင်းကိုလာတွေ့နေတဲ့ဘိုးကောင်ကဘာလုပ်လဲပါလေဦးစင်းမို့တပည့်တော်ပြောပြမယ်သူ့ကိုဦးချန်ထွန်းခေါ်လာပေးတာပဲမစ္စတာတီကူပါတဲ့ပါလီမန်အမတ်ထဲကပဲသူကပြည်ထဲရေးအတွန်းဖြစ်မဲ့သူလို့လည်းပြောတယ်အခုဒီကောင်ကြီးတွေကကျွန်တော်ကိုကလိန်ကြပြီးဆောက်ရက်ခွဲပြီဗျတိတ်လားဦးလေးရဦးဘိုးတင်ကတင်ငန်းကိုလက်ဖြင့်ပတ်တင်လိုက်ရင်
Nhạc sĩ nâng lông gô, mây thả lại tì. Thu nạ. Mình khuê mà phía phù phô tàu. Mình khuê mà phía phù. Đi bè tà nà dì tà khu lông gô. Tù rô sân nít ra tì giá bọc phán đi gà rà phía mẹ. Ngà chàn bê chì nà rô. Khu lô lô xê. Mình đi bè tà nà nè khá vui vui nì bà. U chàn thông rô. Mình ngô lá sát tuệ rè thị. Sao tên nè. Kê tê mẹ. Tà mì. Phô tàu gô anh khó tòa. Tụi tụi bè rùi gô lè. Khu ưu dên bèo lại, bèn bèo bèo lại. Hô bì là. Mà lô ưu dên. Tụi bè rò tụi bè rùi. Tụi bè rò bèo yên bì đè. Là mất tìm mẹ. Tòa mẹ. Phô tàu gà. Bà sô gô khát tù tù bèn vô gà. Mà tìm mẹ lạ gù sơ lè yè. Gà vô trè. Màu trọt tòa y. Đi chê nè gà lạ mà. Xin ưu lì sà gà ô. Xin nà thẳng tên nè. Cô phô tàu. Mà tên nhà gà, gà mau nè đò phô tô y lạ mau ngô, sâu cà yên bèo lại tù. Ấn đô yào đò ạ khá, phô tô tập hệ mẹ, ạ sông ạ lên xào nè chá tù. Ngân nhông gà xì bèo tù. Xe à phô tô, xe gàn tù khu lô, bèo sàn nè vi bèo, ạ nì nà yà gà tùy thị, xe bòe gà sà gông bì bèo. Ả chì nì ạ tì xe gà, bà lù lè ngân nhông. Xe bòi sạp chết thở, bố đất hào mà, cả lá rùi đã á tà rè. Bà má gù lì xe yào tì rè chá rè. À khu, lèm rò bà má, cả lá rùi ạ tì nhá rè. Bố đất hào xe gắn gù, chá quạt hè gà bà má rùi, vãi lại chá vi. Xe khe mà lì gà lá bèo tập hiện, bố tàu gà phong thà cảnh lại tì. Khá nà chá, ạ khán truyền phèn huyền lá y. À chê nè gà ạ tò sô nè vi. U hô quán ạ bèo ạ sù, chì mì nàng bà yạc quà tùy tì gù, phía nì chà bì yè. Dì mè, ngà bèo mè, ngà rô lù rì sù lạy, ngà ạ mì mì ạ bè tì yào mà tì bùi tè, huì mà bà yà bù lù. Bì yè, lè mè rò gà, ngà rô bà yì lè nùi ạ lạy, lòng nhò yì ạ bòi lì khuè chà mè. Gà nà mà, ạ rà gù mì tì chà lù lạy, ngà kù ạ sù bà tò, u hô quán sì tò mè. Sàm bà, mình lại khe, bác sĩ nè là cá bảo tiền nghe, mà thế mẹ, em mua mà chạy thà đấy, à cô nghe chỉ rằng, chịu với bảo, mà thế mẹ cả, em mua bia trước tòa vì nào, mà chỉ rằng thà cô chịu cả, phô tô à bê lại đi, cô phô tô, tao không có sợ gì, xin ra vào nó, cô phô tô tao không có biết tòa gì, chỉ mà xin quay mà. Sẽ chả mà mà tìm nhạc ấy, mà tìm nhạc yên quên lùm nhạc vụ. Ê đi khá lì gà, phụ tổ ở mô phía mà, kê. Tòa bì. Sàm bà, lỡ mà dì dì dà lá lâu đê gọc mà tìm nhạc, xe là khâu quá. Tòa quên lãn rên, bà mà lù ổ chí đà dù, thả tà huyên huyên phiền, tạc tòa tì mà lùi vì, mì dì ạ tà xì mà mà trùi kẹ. Anh nào bà anh khai anh bà lê châu kẹ. Bà lấy ở sau nhà, thu thái xóa chả thả đi. Ê xe bắt đầu mê, ưu hô quần khó thả lù bà. Làm rõ phụ đô bà. Làm rõ phụ đô sù đi nhé. Bà lấy yông đô kà nhà gà bùn tòa chả đi. Phụ đô, ngà xì gô mê nà gà bè, ưu chàn thông phong sát ế quà. Mê ngô, đi yông mà khá nà khó thả bê bà sù lù. Hê, bà phía lù lê. Ngà lê mê tì bù lì quà, ngà lê. Tụ ẩm mệnh nà khăn yà rè kào mê. Nhân nế thị, ngà yông mà, mê ngô, thành hành đà bà rè. Nhân nế lý nà yì yông xinh chảy mạ, bèn lột lại tè. Mê ngô, ếch bà tò khăn phù mẹ là quá, ha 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 ha. Bè mà chân nó nhì sàn bà chàng ghê rè. Yà rè, bà lì tà tì yào nè thuật bèo khai mì, bèn khai lại mè. Nhân nế chà mạ, ngà kà nè, mê ngô lại bù bà mê quá. Khăn mẹ rù hà gà. Sao nè là bè bè? Thì lùa chì nè dì mà? Phô tàu yì, ngà gà mà sâu khu hạ. Mẹ nè, mẹ xì à chàng thông, sâu nè rè châu thề, ngà gà chá nhạc nè yà rà. Mẹ nô bà lâu nè mà ngà mà tì bù, thà bì mẹ, thì nè rò, nhạc nè thì ngà khá nè mà thay nè bì bà quá. Ngà rù lè, lâu nhạc nè rè, cù lì gàng rì bì rè, sao tàu khá rì, hì, sao tàu khá rì. Thù chèn rì? Xong ngàn ạ truyền đồ, xung ni bằng ạ phía xong vượt thà đi, bà lấy xa xì tạc ưu huyên là đi.
ကဲဖိုတိုငါမိတ်ဆက်ပေးရအောင်မယ်ဒါကရာဇဝတ်ကိုခင်မောင်းနဲ့အကိုဘက်ကပြောင်းလာတာဒီနေ့တော့ငါကအပြင်ထွက်ပြီးဟိုကူလီရိုက်ပွဲကိုနှိမ်နှင်းရအောင်မယ်မင်းအဖို့ရအောင်ဒီအခန်းထဲမှာသူကစကားပြောပြလိုက်မယ်ဒါပဲသွားပြီဟေးဖိုတုတ်ကအသားညွန်ညွန်မျက်လုံးမျက်ဖန်ကောင်းကောင်းခန္ဓာကိုတောင့်တောင့်ဖြင့်ရှာဇဝဲအုပ်ကိုရှူတဲတဲဖြင့်ကြည့်လိုက်တယ်ကျွန်တော်ခင်မောင်ပါကိုဖိုတုတ်နာမည်ကတော့ဒီအနောက်ပိုင်းပလိတ်ယုံကိုစပြောင်းတာနဲ့ကြားရတော့တာပဲတွေ့ရတာဝမ်းသာပါတယ်ဗျာဖိုးတုတ်ကကိုခင်မောင်ကမ်းပေးသောလက်ကိုပြန်နှုတ်ဆက်လိုက်တယ်ဒါနဲ့ကိုဖိုးတုတ်ခမလူဘယ်နှယောက်တက်ခဲ့ဘူးလဲဟမ်ဖိုးတုတ်ကရှားစဝဲအုပ်ကိုမျက်မှောင်ကျုံလျက်ကြည့်လိုက်တယ်